အားလုံးပဲမင်္ဂလာပါမင်္ဂလာပါဗျာမိမရဲ့တောင်လို့ခေါ်ပါတယ်ဗျာမိမရဲ့သခင်မတောင်လို့ခေါ်ပါတက်တာတက်ရတဲ့ဒူးလေးလည်းတုံးနေပြီလို့မြင်ကြီးပဲဟိုးဘောရောက်အောင်မောကိုပြေးသွားတာပဲနားလိုက်ရဲ့တောင်တန်းကြီးဗျာဖြူမြော်မဆုံးပါပဲဟိုးမိုက်တယ်ဘောမှာตายရသလားမမင်းနဲ့မိမရဲ့တောင်လို့ခေါ်ပါတယ်ဗျာမိမရဲ့သခင်မတောင်ရန်ရှင်ညိုစရာကောင်းပါတယ်လို့မြင်ကြီးပဲဗျာတက်လာတာဟိုးအောက်မှာကားပါကင်ဟိုးအောက်မှာကားပါကင်အဝေးကြီးပဲအမြင်ကြီးပဲပေါ့နော်တောင်ထိပ်ကိုရောက်နေတာပါအပေါ်ထိတက်လာရှို့ဆိုမတည့်ရဘူးတော့မှတည့်ရနဲ့တက်လာအမြင်ကြီးပဲလို့ဒူးဝေးတောင်တုံးနေဘောရောက်တော့အမောပြေပါတယ်လို့နော်အရန်ပဲကြည်ညိုစရာကောင်းအရန်ပဲတက်ပဲပါတယ်လို့တောင်တန်းကြီးတွေကလှမလှရှူခင်းနော်ရှူခင်းဓာတ်ပုံတွေကလည်းအများကြီးရိုက်လို့ရပါတယ်လို့စီဒီပထိုးနေအများကြီးပဲအရန်ပဲကြည်ညိုစရာကောင်းပါတယ်ဗျာအားလုံးပဲဖူးမြော်နိုင်ပါစေဗျာမရောက်ဘူးတဲ့သူတွေအားလုံး